COVID-19 ကရောဂါကူးစက်မှုဟာပျောက်ကွယ်သွားခြင်းမရှိသေးပဲကမ္ဘာတဝန်းဆက်လက်ကူးစက်ပြန့်ပွားနေစေပါယောဂါပိုးရဲ့မျိုးကွယ်သစ်တွေလည်းတစ်မျိုးပြီးတစ်မျိုးထပ်မံတွေ့ရှိလာနေပါတယ်ဒီ COVID ယောဂါကိုကာကွယ်ဖို့အတွက်အကောင်းဆုံးနည်းလမ်းကတော့ကာကွယ်ဆေးထိုးထားခြင်းဖြစ်တယ်လို့ကျန်းမာရေးတာဝန်ရှိသူတွေကတိုက်တွန်းပြောဆိုနေကြပါတယ် COVID ယောဂါကိုထိန်းချုပ်နိုင်ဖို့အတွက်အခုဆိုရင်ကမ္ဘာနိုင်ငံအသီးသီးကလည်းကာကွယ်ဆေးထိုးနှက်ခြင်းလုပ်ငန်းတွေကိုကြည်ကြဲပြန့်ပြန့်လှုပ်ဆောင်နေတာကိုတွေ့မြင်ရပါတယ်ကိုဗစ်ကာကွယ်ဆေးထိုးနှက်ခြင်းနဲ့ပတ်သက်ပြီးလူမှုကွန်ရက်စာမျက်နှာတွေပေါ်မှာထွက်ပေါ်လာတဲ့ဗီဒီယိုဆိုဂျိုတင်အချက်လက်တွေကြောင့်ကာကွယ်ဆေးထိုးဖို့တွန်းဆုပ်နေသူတွေလည်းရှိနေဆဲဖြစ်ပါတယ်။အဲ့ဒီထက်မှနီးစပ်ရမြန်မာရွှေ့ပြောင်းအလုပ်သမားအတိုင်းဝိုင်းတက်မှာကျမကြီးချိတ်ဆက်လှုပ်ဆောင်နေတဲ့ကိုအားလူလက်အပါဝင်ဖြစ်ပါတယ်။အရင်ဆိုရင်လည်းအခုဆိုတော့တင်များတွေကမှ line ဝါပါတယ် Facebook တွေပေါ်မှာကလည်းဒီလိုဆီလိုပြီးတဲ့သိသွားတာတို့လုံးတော့ပါတယ်မိတ်မျောသွားတာလို့ဆိုတော့ကျွန်တော်လည်းကြောက်တာပါနော်။ကြောက်တော့ကျွန်တော်ထိုးရင်ကောင်းမလားမထိုးရင်ကောင်းလားအဲ့ဒါနဲ့အရာမိမနဲ့တိုင်မိမဒီထိုးရင်ခုထိုးလိုက်မလားမေးလိုက်မေးလိုက်တော့ပြောပြောတယ်အဲမထိုးလို့ရလည်းမရလည်းအကူကဒီနေရာမှာရှောက်သွားနေတယ်ပေါ့လက်ရှိထိုင်းနဲ့မြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှာထိုးနှံကြတဲ့ကာကွယ်ဆေးတွေဟာစံသအတည်ပြုချက်အစဉ်အဆက်ကိုဖျက်ချော်ပြီးမှတရားဝင်ဖြန့်ဝေတာဖြစ်တဲ့အတွက်လုံခြုံမှုရှိတယ်လို့ကျန်းမာရေးပညာရှင်များကပြောပါတယ်အခုကျွန်တော်တို့ဒီဈေးကွက်ထဲမှာရောက်နေတဲ့ COVID ကာကွယ်ဆေးအဆုံးများတဲ့ COVID ကာကွယ်ဆေး၈မျိုးဒီကျွန်တော်တို့ phase 4ပေါ့နော်ဒီဟိုကာကွယ်ဆေးထုတ်လုပ်မှုအဆင့်เนาะ၄ဆင့်ကိုသူဖြတ်တန်းလာခဲ့ပြီးဒီတရိတ်ဆန်တွေမှာဖြစ်စီတက်ခွဲကမ်းမှာဖြစ်စီလဲစမ်းသပ်ပြီးပြီး phase 1လို့ခေါ်တဲ့ဒီကျန်းမာတဲ့ဒီလူငယ်တွေမှာလဲဟိုလူနည်းနည်းမှာလဲသူတို့လေ့လာပြီးပြီးလူကြီးတောင်းချီပြီးတော့လဲ phase 3မှာသူတို့ဖြတ်တန်းခဲ့ပြီးအဲ့ဒါအပြင်ကိုသူတို့က post marketing လို့ခေါ်တာပေါ့နော်ဈေးကွက်ထဲရောက်ပြီးတော့မှဈေးကွက်ထဲမှာဒီလူတွေကိုတန်းချီပြီးတော့ထိုးပြီးတဲ့အခါမှာဗီဒီယိုဆိုဂျိုတွေဘာတွေတွေ့လဲဆိုပြီးတော့သူတို့ပြန်ပြီးတော့ဟို data တွေ like ကောက်တာပေါ့နော်အချက်လက်တွေ like ကောက်ထားတဲ့အချက်လက်တွေလည်းရှိတယ်အဲ့ဒါတွေအရာဆိုလို့ရှိရင်ဒီ COVID ကာကွယ်ဆေးတွေဒီဒီဈေးကွက်ထဲရောက်နေတဲ့ဟာ၈မျိုးဒီအားလုံးတွေစိတ်ချရတယ်ကိုဟာလူအနေနဲ့ကာကွယ်ဆေးထိုးဖို့တွန်းဆုပ်နေပေမဲ့သက်ဆိုင်ရာကျန်းမာရေးဝန်ထမ်းတွေရဲ့ရှင်းလင်းပြောဆိုချက်တွေနဲ့သူကိုယ်နိုင်ကလည်းလူထုနဲ့ထိတွေ့ဆက်ဆံမှုလုပ်နေရတဲ့အတွက်နောက်ဆုံးကာကွယ်ဆေးထိုးဖို့ဆုံးဖြတ်ခဲ့ပါတယ်ကျွန်မရေဝင်လာလို့ဆိုတော့အကြီးကျယ်နဲ့ကျွန်တော်ခွေးပြရမယ်ဟာလာဆိုပြီးတော့ဘူးဆရာတို့ဒီကဆရာမတွေလာတာကြားလို့ရှိနေတယ်ကျွန်တော်ဆရာတို့ဆရာမတို့ကိုခွေးချင်တယ်စကားပြောချင်တယ်ဒါပေမဲ့ကျွန်တော်ကကာကွယ်ဆေးမထိုးထားဘူးဆိုလို့ရှိရင်ဆရာတို့ကလည်းကျွန်တော်ကလည်းတွန်းဆုပ်တွန်းဆုပ်ဖြစ်နေမှာဟိုပတ်ကြီးတွေတွားကန်တယ်ပတ်ကြီးတွေကယောဂဖြစ်နေတာကျွန်တော်ကယောဂဖြစ်နေတယ်ဆိုခုခုကိုတိတ်မလုံဘူးပေါ့နော်မလုံတဲ့အတွက်ကျွန်တော်ခွေးပြစ်သွားတယ်ကာကွယ်ဆေးထိုးနှက်ခြင်းအဖြစ်ကိုဗစ်ရောဂါဖြစ်မှုကိုကာကွယ်ပေးနိုင်သလိုကူးစက်ခံရရင်တောင်ဆိုးရွားတဲ့လက္ခဏာများမခံရဘဲဆေးရုံတက်မှုနှုန်းနဲ့သေဆုံးမှုနှုန်းကိုသီးသီးသာသာညော့နေစေတယ်လို့မှတ်တမ်းတွေ့ရှိချက်အရဖော်ပြထားပါတယ်ကိုဗစ်ကာကွယ်ဆေးကိုကျွန်တော်တို့အပြည့်အဝပေါ့နော်သတ်မှတ်ထားတဲ့ dose အပြည့်အဝထိုးခြင်းအဖြစ်နံပါတ်၁ကိုဗစ်ရောဂါကူးစက်ခြင်းရနေပြီးတော့ကျွန်တော်တို့၄စအနေ၅စအထိ short ချပေးနိုင်တယ်နံပါတ်1ကကြတော့အကယ်၍ကိုဗစ်ကူးစက်ခဲ့ရင်တောင်မှကူးစက်ခံခဲ့ရရင်တောင်မှဆေးရုံတက်ရတာမျိုးပြင်းထန်တဲ့ကိုဗစ်မျိုးဖြစ်ဖို့အခွင့်အလမ်းအများကြီးနည်းသွားတယ်ပြီးတော့ကိုဗစ်ကြောင့်သေဆုံးမှုကိုလည်းဆယ်သားလောက်ရှော့ချပေးနိုင်ပါတယ်ကာကွယ်ဆေးထိုးနှံတဲ့နေရာမှာသက်ဆိုင်ရာကျန်းမာရေးဝန်ထမ်းတွေကအခြေခံကျန်းမာရေးအစီအစဉ်မှုတွေလှုပ်ဆောင်ပေးသွားမှာဖြစ်ပြီးတင့်အနေဖြင့်ကာကွယ်ဆေးထိုးသင့်မသင့်အခြေအနေအသေးစိတ်အစီအစဉ်မှုတွေကိုလှုပ်ဆောင်ပြီးမှသာကာကွယ်ဆေးထိုးနှံပေးမှာဖြစ်ပါတယ်ကာကွယ်ဆေးထိုးပြီးနောက်မှာလဲစောင့်ကြည့်မှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တဲ့အတွက်ကာကွယ်ဆေးထိုးမဲ့သူအနေနဲ့စိုးရိမ်ကြောက်ရွံ့မှုတွေမထားဖို့လိုအပ်တယ်လို့ကာကွယ်ဆေးထိုးနှံပေးတဲ့ကျန်းမာရေးဝန်ထမ်းတွေကပြောပါတယ်ကာကွယ်ဆေးထိုးတဲ့လုပ်ငန်းစဉ်မှာဆက်ဆအုံဆုံးလာမယ်ဆိုရင်တော့ကျမတို့ခြေကန်ကျန်းမာရေးစစ်ဆေးမှုတွေပြုလုပ်တယ်အဲ့ဒီခြေကန်ကျန်းမာရေးစစ်ဆေးမှုတွေကိုဝန်ထမ်းတွေကဥဆောင်မှုလုပ်ပေးတယ်အခြားတိုင်းနာတွေပါမယ်ကီလိုချင်းနာအရက်မြင့်တိုင်းနာဒီဒီပေါင်းချင်တိုင်းတာတွေပါမယ်။ဒါပေမဲ့ကျမတို့အဲ့ဒီအခြေခံစစ်ဆေးမှုတွေအောင်မြင်ပြီဆိုရင်တော့ကျမတို့သဘောတူညီချောင်းဆောင်မှာလက်မှတ်ရေးထိုးရမယ်နော်။ကောက်ွယ်စေးထိုးတင်မထိုးတင်စီစစ်တဲ့အချက်၁၀ချက်ရှိရနော်။အဲ့ဒီအချက်တွေမှာကိုကတစ်ချက်ချက်ညှိမယ်ဆိုလို့ရှိရင်တော့စေးထိုးတင်မတင်ကိုဆောင်နဲ့အရင်တိုင်မြင်ရပါမယ်။ပြီးတော့ဆောင်ဝင်စီကအကြံဉာဏ်တောင်းပို့လိုပါတယ်။ကောက်ွယ်စေးထိုးပြီးလို့ရှိရင်တော့ကျမတို့မိနစ်30စောင့်ကြည့်တဲ့အပိုင်းပါပါတယ်။အကယ်၍အဲ့ဒီမိနစ်30မှာဒီဆေးရတုပ်ပြမှုလက္ခဏာတစ်ခုခုရှိခဲ့လားမရှိဘူးဆိုရင်တော့မရှိဘူးရှိတယ်ဆိုလို့ရှင်တော့ရှိတယ်။ဘာတွေဆက်ပြီးတော့လှုပ်ဆောင်ရမလဲဆေးရုံလွှဲရမလားကျမရဲ့အသိပညာထပ်ပေးရမလားเนาะအဲ့ဒီအချက်လက်တွေပါတယ်
ဘလို့အချိန်မျိုးကိုမဆိုအခွင့်အရေးရရှိရင်ကိုဗစ်ကာကွယ်ဆေးထူထားကြဖို့နဲ့ကိုယ့်ရဲ့အတိုင်းဝိုင်းတဲ့မှာကာကွယ်မှုတစ်ခုဖြစ်စေဖို့အတွက်ကာကွယ်ဆေးကိုထူထားကြဖို့လိုအပ်တယ်လို့ကျန်းမာရေးတာဝန်ရှိသူတွေကတိုက်တွန်းပြောဆိုလိုက်ပါတယ်။ကိုကကာကွယ်ဆေးထိုးဖို့သတ်မှတ်ထားတဲ့အသက်ပြည့်မယ်။ပြီးလို့ရှိရင်ကာကွယ်ဆေးထိုးတဲ့အချိန်မှာကိုကကျန်းမာရေးကောင်းနေမယ်ဆိုလို့ရှိရင်တော့အခွင့်အရေးရှိရင်ထိုင်းနိုင်ငံမှာနေတဲ့တရားဝင်နေထိုင်တဲ့သူတွေရောတရေမဝင်နေထိုင်တဲ့သူတွေပါကာကွယ်ဆေးထိုးထားကြဖို့မေတ္တာရက်ခံပါတယ်။ဆေးမထိုးထားလို့ရှိရင်ကိုယ့်ရဲ့ကျန်းမာရေးလူမှုရေးစီးပွားရေးတွေအများကြီးထိခိုက်လာနိုင်တယ်ပေါ့နော်ဒါတစ်ချက်။နောက်တစ်ချက်ကတော့ကိုယ့်ရဲ့ဘေးပတ်ဝန်းကျင်ဆိုကိုယ့်ရဲ့နော်ကိုကလေးတွေကိုမိသားစုကိုကိုကနေပြီးတော့ကိုဗစ်သေဆောင်သူအနေနဲ့ပေါ့နော်ကိုကလေးကိုမိသားစုကိုအခန်းပေါ်တွေကိုလှုပ်ဖော်ကင်ဘက်တွေကိုရက်ွက်နော်ကိုရွာအဲ့ဒီလူတွေကိုလည်းအများကြီးထိခိုက်နေတယ်အများကြီးဒုက္ခပင်နေတယ်ပေါ့နော်အဲ့ဒါလေးကိုတော့ထည့်သွင်းစဉ်းစားသင့်ပါတယ်